အားလုံးပဲမင်္ဂလာပါကျွန်တော်နာမည် David Kim လို့ခေါ်ပါတယ်မြန်မာ worship.com ကနေကြိုဆိုပါတယ်ဒီမြန်မာ worship.com ကိုလောက်ရတဲ့အကြောင်းရင်းကတော့အကြောင်းအရာတစ်ခုရှိပါတယ် effective worship ကျွန်တော်တို့ထိရောက်တဲ့ကိုယ်ကွယ်ခြင်းဆိုတာပါလေနောက်ပြီးတော့ develop leaders ကျွန်တော်တို့ဒီခေါင်းဆောင်တွေဦးဆောင်တဲ့သူတွေ worship ကိုဦးဆောင်တဲ့သူတွေဘယ်လိုမျိုးဦးဆောင်မလဲဆိုတော့အဲ့ဒီရွယ်ချက်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့မြန်မာ worship ကိုစတင်တာဖြစ်ပါတယ်ကျွန်တော်ကတော့အခုလောလောဆယ်မှာHillsong Melbourne တင်တော်မှာဂီတာသမားတူအနေနဲ့ရောနောက်ပြီးတော့ music director တူအနေနဲ့ပါအခုလက်ရှိမှာအမှုတော်မြတ်ထဲမှာပါဝင်နေပါတယ်ကျွန်တော် Hillsong တင်တော်ကိုရောက်လာပြီးတဲ့နောက်ပိုင်းမှာအရင်အမြင်ပွင့်သွားတယ်သူတို့တွေဘယ်လိုလေ့ကျင့်ကြသလဲဘယ်လိုမျိုးပြင်ဆင်ကြသလဲကျွန်တော်ကြီးမြတ်တဲ့ဖီးယားကိုကျွန်တော်ကိုးကွယ်တဲ့အခါမှာပြင်ဆင်ဆက်ကပ်မှုကတိတ်အရေးကြီးပါတယ်ဒါတွေကိုကျွန်တော်မြန်မာတင်တော်တွေကိုသိစေချင်တယ်ဒီ Melbourne ကိုရောက်လာပြီးတဲ့နောက်ပိုင်းမှာမြန်မာတင်တော်တချို့ကကျွန်တော်ကိုဒီ praise and worship မှာသင်ကြားဖို့ကမ်းလှမ်းပါတယ်ကျွန်တော်တွားရောက်သင်ကြားတဲ့အခါမှာထိရောက်မှုတွေတွေ့ရတယ်ဒါပေမဲ့တခုအခက်ခဲရှိတာကကျွန်တော်အတင်းတော်တိုင်းကိုမသွားနိုင်ဘူးအဲ့ဒါကြောင့်မလို့ပေါ့နော်အခုချိန်မှာကျွန်တော် internet ခက်ဖြစ်တာကြောင့်ကျွန်တော် YouTube ကနေအတင်းတော်တွေအားလုံးကိုတခါတည်းပေါ့နော်ကျွန်တော်သင်ကြားပို့ချပေးချင်ပါတယ်ဒါကြောင့်မလို့ myanmarworship.com ကိုကျွန်တော်အပတ်စဉ်လာရောက်ပါနောက်ပြီးတော့ဟုတ်နော်လိုအပ်တဲ့မေးခွန်းတွေသိချင်တဲ့မေးခွန်းတွေရှိတယ်ဆိုရင်လည်းကျွန်တော်တို့ကိုဆက်သွယ်ပြီးမေးမြန်းလို့ရပါတယ်ဒါကြောင့်မလို့လာမယ့်အပတ်တွေမှာပေါ့နော်ကျွန်တော်တို့ what is worship worship ဆိုတာဘာလဲเนาะနောက်ပြီးတော့ worship ကိုးကွယ်ခြင်းကိုဘာကြောင့်ဖခင်ကနှစ်သက်တာလဲအရေးကြီးတာလဲအဲ့ဒီအပိုင်းတွေကျွန်တော်တို့တွေလေ့လာသွားမှာဖြစ်ပါတယ်အားလုံးကိုယေရှုနာမ၌ဖိတ်ခေါ်ပါတယ်ဗျာ